တဘဝတခါတဲ့တသမာတခါပဲရတဲ့အခွင့်ရင်းနဲ့မင်းကိုငါချစ်တယ်။ဒါဟာဝကြွေးတစ်ခုဆိုရင်ဒီဝကြွေးကိုငါကျင်တတ်တယ်။ဘယ်နဲ့ဖះကပဲစေခိုင်းပါစေ။ဘဝမှာတခါပဲရွေးချယ်ခွင့်ရှိရင်တော့မင်းရှိရာအရက်ကိုငါရွေးမယ်။ငါရဲ့ရွေးချယ်မှုလွဲမခဲ့ရင်ကဘာကြီးကပြောင်းလဲခဲ့ရင်မေတ္တာတရားကကြောသားရင်သာခွဲခြားခဲ့ရင်ငါတို့ဟာမစုံနိုင်တဲ့မင်းဖြောက်နှစ်ကြောင်းဖြစ်ခဲ့ရင်နောင်တမရှိပဲငါရှင်သန်နိုင်တယ်။မင်းရဲ့အမည်နာမကငါရဲ့နေစဉ်သုံးပါးသာစကားမျော်လင့်မထားပဲတတိယတက်သွားတာငါရဲ့အမှုကျင့်။နှစ်ပြည်နဲ့ငရဲဘယ်အရာကိုရွေးမလဲမေးခဲ့ရင်မင်းဘမှာရှိမလဲလို့ငါအရင်မေးမယ်။ဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတသက်မှာတယောက်ပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းဝချစ်စိတ်ကဘယ်ခါမှမပြောင်းလဲပါဘူးတဲ့ဒါကတော့လက်ရှိလူမှုကွန်ရက်မှာနာမည်ကြီးနေတဲ့ဆရာအကြည်တော်ရဲ့ကြပြားလေးတစ်ပုဒ်ဖြစ်ပါတယ်ဆရာအကြည်တော်ကတော့ကျွန်တော်တို့ကိုတကယ်ပဲထာဝရနှုတ်ဆက်သွားပြီဖြစ်ပါတယ်ဆရာအကြည်တော်ဟာနိုဝင်ဘာ9ရက်နေ့ည7နာရီခွဲမှာပဲကွယ်လွန်သွားပြီဖြစ်ပါတယ်ကွယ်လွန်ချိန်မှာအသက်52နှစ်ရှိပြီဖြစ်ပါတယ်လွန်ခဲ့တဲ့လပိုင်းကထိုင်းနိုင်ငံမှာစေကူတောင်မှုခံယူခဲ့ပြီးမြန်မာနိုင်ငံပြန်ရောက်တဲ့ချိန်ပင်လုံဆေးရုံကိုအရေးပေါ်တင်လိုက်ရပြီးတတိလစ်မိမျောသွားခဲ့ပြီးနောက်နိုဝင်ဘာ9ရက်နေ့မှာကွယ်လွန်သွားခဲ့တာပါဆရာကြည်တော်အကြောင်းကိုပြောချင်တယ်ဗျဆရာကြည်တော်ဟာဟာသဝတ္ထုတွေကိုဦးစားပေးရေးသားတဲ့စာရေးဆရာပါသူ့စာအုပ်တွေကိုရုပ်ရှင်ပြန်လည်ရိုက်ကူးမှုတွေလည်းရှိခဲ့ပါတယ်ဆရာကြည်တော်ရဲ့ဝိထုကိုရိုက်ကူးထားတဲ့ကြောက်တင်ပုံးတွေမိုးထားတဲ့အိမ်ဆိုတဲ့စကားဟာကျွန်တော်တို့ငယ်စဉ်ကအောင်မြင်မှုများစွာရတဲ့စကားတကားပေါ့ရွှေမိုးတဲ့ကဝေပြူရဲ့ဏီတန်းနဲ့နေကိုင်းကျွန်တော်ချစ်သူပြောတဲ့သူချစ်သူကြောင်ဘလူးချစ်လို့စတာနားလေတခုပြုံးတော်မူလှအိုးကွယ်အဲ့ဒီဝိထုတွေဟာဆရာရဲ့နာမည်ကြီးဝိထုတွေပါသိမ့်မကြခင်ကကြပြာနဲ့ဂီတပေါင်းဆက်ထားတဲ့ကြပြာဂီတအယ်ဘမ်ဖြန့်ချိခဲ့ပြီးအောင်မြင်တဲ့ကြပြာသချင်းတွေလည်းရှိခဲ့ပါတယ်။ဆရာကြည်တော်ကိုဖခင်ဦးထွန်းနိုင်မိခင်တော်ယူနယ်ကမွေးဖွားပြီးမွေးချင်း9ယောက်နဲ့6ယောက်မြောက်သားပါ။သူဟာ1988ကစပြီးကိုကိုကြီးဆိုတဲ့ကလောင်မြင်နဲ့စပီလောကဝင်ရောက်ခဲ့တာပါ။2003ခုနှစ်မှာအကြည်တော်နာမည်နဲ့လုံးချင်းဝတ္ထုတွေကိုစတင်ရေးသားပြီးတော့အောင်မြင်ခဲ့တာဖြစ်ပါတယ်ဆရာရဲ့ကြည်တော်ရဲ့အကြောင်းကိုဟောပြခဲ့ရဆရာအကြည်တော်ရေးသားခဲ့တဲ့စာအုပ်တွေကတော့ကြောက်တင်ပုံတွေမိုးထားတဲ့အိမ်ကျွန်တော်ချစ်သူပြောတဲ့သူချစ်သူကြောင်းကျွန်တော်ဘဝလေးမှာလှိုက်လဲစွာကြိုးဆိုပါလေကျွန်တော်ထောင်းခဲ့သောပေါများကျွန်တော်နဲ့မြို့ပြရင်ချင်မှုကျွန်မကအင်္ဂလိပ်မှမဟုတ်တာမောင်းခလေးလက်ရည်ခလေးအိုကဝေပြူရဲ့ဏီတန်းကိုပိုင်ယောဂခင်မုံမင်္ဂလာဆောင်ချစ်ချင်းကထာချစ်လို့စတာနားတယ်ချီပြီးတုပ်ပြီးချူစီခလောက်နီငုံဆွေစုံလက်ဆောင်ဆွေတရားမုံတကြိတ်ဇဇောကကနေသည်ညာတာပါတိတခါကငငယ်လေးတွေတရှက်အရှက်မရှိတရှူတိမ်မင်းသမီးရဲ့မိုနိုပိုလီတောသားကြီးထီနှချင်းနဲ့နေကိုင်းနှက်ပြည်ရဲ့နနခင်နေတချမ်းလာတချမ်းနှွေချူပြက်ထွက်သွားတဲ့ကြောရိုးစစ်လေးများပြုံးတော်မူပြုံးရွှင်သည်ငိုတက်သည်ပိုးကောင်များဖရီဝီဘလူးဘွားတီမျက်နှာပုံပြင်မြင့်ပြင်ပေါ်ထင်ကျန်နေတဲ့ချွေချေရများမိချောဝိဒဟာဒရာဟာတာတကြံမိမထိကာမိုးတိမ်ပုံမြေမောင်စောကြည့်ဖြူနဲ့မမြင်ဆန်းကြီးရောက်ခမနဲ့တထောင်တညရှင့်ကိုမုံတာ12ခါရှေ့နေဖိုးဆန်ကွာနဲ့အမှုပွေလူပွေ Return of Blue ရွှေမိုးတဲ့ရွှေရင်ရှုပ်လှုပ်ဝက်တော့ကစားပွဲလှအိုးကွယ်လောက်ချင်တာလောက်ခွင့်ရှိတဲ့တိုင်ပြည်လူโซ
Lubio Mota, Lule Jimia Yua. Laying behind the Zine Kaba Yuachi, Wayan Yang Tai. Tandia Aquitia, Tijuatli, Tablu, Tonya Dumia, Tehle, Hannibal. A chitta, a mandia pikaye. Chino Manida Jabi, a toe. Andy Ma and Ma. A pure Lubio Pesa. A big gain at Chichin Lika. A man ma, a mood way. A day go in a salina ye, a tight guy. All day in Saturday. A map by quack go. Ain, oh, barret. I would ingo goji. Oh, me. Do not so she get out of the cool to that. Let me just saw with your body. And I'm thinking he get a saw with your body. ဒါကတော့စာရေးဆရာအကြီးတော်အကြောင်းတစ်စီးတစ်ဆောင်ပြောပြတာပါဆရာအကြီးတော်ကွယ်လွန်သွားတာဟာမြန်မာစာပေလောကအတွက်တော့စိတ်မကောင်းစရာပါကျဲတဲ့ဘွင့်ကျွေလွန့်သွားခြင်းလို့ပြောရမှာပါ